ရှားရှားတန်ရာသည်ဓာတန်ရာထက်ဆိုသည်ဓာတန်ရာသည်ခန္ဓာကိုယ်ကိုထိပါ၍ရှားတန်ရာကတော့စိတ်ကိုထိပါသောကြောင့်ဖြစ်သည်ဒီစကားကိုဆိုခဲ့တဲ့သူကဂရိတ္တနာပညာရှင်ကြီးပိုက်တာကိုရက်ပဲဖြစ်ပါတယ်အဲတော့ဒီစကားလေးနဲ့ဆက်ဆက်ပြီးတော့ဆရာကြီးအောင်တင်ကသူ့ရဲ့အတွေ့အမြင်တွေကိုစာမလေးတစ်ပုဒ်အနေနဲ့ရေးသားထားခဲ့ပါတယ်။ရှားဆိုတာကတော့အလွယ်ပြောရလို့ရှင်စကားပြောဆိုခြင်းကိုရည်ညွှန်းထားတာဖြစ်ပါတယ်။စကားပြောဆိုခြင်းကသူ့တစ်ပါးအတွက်ဘလောက်တောင်ဒုက္ခရောက်သွားနိုင်လဲဘလောက်တောင်အကျိုးများသွားတတ်တယ်လဲဆိုတာကိုဆရာကြီးကဒီစာမလေးမှာဖော်ပြထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါ။ကျွန်တော်တို့ရဲ့ကိုယ်ခန္ဓာအစိတ်အပိုင်းတွေအနက်မှာရှားဆိုတာကအလွန်ကိုအလုံများတဲ့ပစ္စည်းတစ်ခုလို့ဆိုနိုင်တယ်။ရှားကိုသုံးပြီးတော့စကားပြောရတယ်။ရှားကိုသုံးပြီးတော့အရာသာကိုသိအောင်လုပ်ရတယ်။စားကြတော့ကြပြီဟေးဆိုလို့ရှင်လေ။ရှားနဲ့အရာသာခံယူရုံနဲ့မဟုတ်ဘူး။ဝါးရကြိတ်ရမယ့်အစားအစာတွေအဲ့အစားအစာတွေကိုဝါးကြိတ်ပြီးတဲ့အခါမှာလေတက်ဆိုင်ရာသွားတဲ့စီကိုအရောက်ပို့ရတယ်။ပြီးလို့ရှင်မျိုးချလို့ရအောင်လေလုံထွေးပြရတယ်လင်းနဲ့မရရှားနဲ့သွားဆိုတဲ့မြန်မာစကားပုံကိုရှားနဲ့သွားပင်လျင်ထော်ရအတူနေတော့လေအခက်မသိရင်ကိုင်းမိတတ်သေးတယ်လို့မျိုးလင်းနဲ့မရမှာလေအမြဲအတူနေရသူများပင်ဖြစ်လင်ကစားအခက်မသိတဲ့အခါကတော့ကစားရင်ဖြစ်ရသေးတယ်ဆိုတဲ့အထိပ္ပယ်နဲ့သုံးဆွေးပြောဆိုထားကြပါတယ်ကျွန်တော်စိတ်ထဲမှာစဉ်းစားနေမိတာကကျွန်တော်တို့ပါဇက်ထဲကသွားရအကြောင်းကိုရှားကအတိဆုံးပါဘယ်သွားမှအပဲ့တိတိလေးရှိတယ်ဘယ်သွားကတော့အထက်ဆုံးဖြစ်တယ်ဘယ်သွားကတော့ဘလောက်ချွန်းတယ်ဘယ်သွားကတော့နေတဲ့ဖြစ်တယ်ဘယ်နေရာကသွားတွေကတော့အစာညက်တဲ့တယ်စသဖြင့်ပေါ့ရှားကအတိဆုံးပါအဲ့လိုပဲလင်းနဲ့မရမှလည်းတယောက်နဲ့တယောက်အတိဆုံးလို့ဆိုတဲ့သဘောနဲ့တုံ့လုံးနေသလားလို့လေဆရာကြီးကမကြာခဏတွေးမိတတ်ပါတယ်။ဆရာကြီးပိုက်တာကိုရရဲ့အဆိုးအမိန်ကိုတင်ပြနေရင်နဲ့ရှားချောင်မိလို့မလို့ရှားချော်သွားတဲ့အတွက်ခုနကပါလို့ပဲဆရာကြီးကတောင်းမရင်သူ့ရဲ့ဆောင်းမကိုဆက်ပါတယ်။ဆရာကြီးပြောတဲ့ရှားတန်ရာအကြောင်းကိုဖတ်လိုက်ရတဲ့အခါမြန်မာလူမျိုးတွေရဲ့လက်ချောင်ကြီးနှုတ်ချောင်တေးဆိုတဲ့စကားကိုလေတရားလိုက်မိတယ်ကာယလေးတဲ့သုံးဖက်ရစ်ဆိုတဲ့မြင်းစီစကပြောခေါင်းပေါင်းအချိုးကျရန်ခက်ပုံတတိပီးတဲ့စကားလေးတွေကိုတရားလိုက်မိတယ်ပေါ့အထက်မှာတင်ပြခဲ့ပြီးဖြစ်တဲ့ရှားရဲ့လုပ်ငန်းဆောင်တာတွေအနက်မှာစကားပြောခြင်းကအခက်အခဲဆုံးဖြစ်တယ်လို့ပညာရှိတွေကဆိုကြတယ်ဆိုလေဆိုတော့ပါတယ်ဒါကြောင့်ကိုယ်ခန္ဓာမှာရလိုက်တဲ့ဒဏ်ရာကိုကုစားလို့ရနိုင်ပေမဲ့စိတ်မှာရလိုက်တဲ့ရှားဒဏ်ရာကိုကုစားဖို့အတွက်ကကြတော့အလွန်အလွန်ပဲခက်လာပါတယ်။ကျမရဲ့သားကရာရာဆဆဆိုတဲ့စကားလေးကြောင့်မို့လို့ဖခင်မျိုးဓာတ်ထိုးတက်မဲဆိုတဲ့တန်လေးထံနဲ့ဒါဂေဝင်ဟူသမျှကိုရရဆဆလိုက်တက်ခဲ့တဲ့ဝိဒညူပမင်းသားအဖြစ်ကိုလည်းသတိရလိုက်မိသေးတယ်။စိတ်ထဲမှာရသွားလိုက်တဲ့ရှာတန်ရာရဲ့အကျိုးဆက်ပါပဲဒီကြောင်းရတွေကိုပြောနေရင်းနဲ့တဲ့လူမျိုးသူတည်သည်အီရာဆမစ်ပြောခဲ့တဲ့စကားလေးကိုလေသတိရလိုက်မိပါသေးတယ်ပြောပုံကဒီလိုပါအလွန်ပညာကြီးသောထင်ရှားလာသောဒါအပြင်သတိကြီးသောဘိုးချုပ်ကြီးတယောက်နဲ့ပတ်သက်ပြီးတော့အဆိုရှိတာကတဲ့ဘာသာစကားဆယ်မျိုးကိုမပြောဘဲနေနိုင်နေတဲ့ကျွန်တော်မှာဒီစကားလေးကိုဖတ်ပြီးတော့လှအောင်ပြောတတ်လိုက်လေခြင်းလို့အောင်မြင်မိတယ်။ဘာသာစကားဆယ်မျိုးကိုပြောတတ်တယ်။သို့တော်လည်းမပြောဘဲနေနိုင်တယ်လို့ဆိုလိုက်လို့ရှိရင်ဤများတော့အရသာတွေ့မိမဟုတ်ပါဘူး။မြန်မာစကားပုံတွေမှာတိတ်တိတ်နေထောင်တန်းဆိုတဲ့စကားပုံရှိတယ်။သို့တော်ဆရာကြီးပြမိုးနေကတော့စကားကိုပြောတတ်ရင်ပြောရမယ်။တိတ်တိတ်နေ၍ထောင်တန်းလीအာရီတိမ့်တန်နေဖို့သာရှိတော့တယ်ဆိုပြီးတော့လေတတိပေစကားဆိုခဲ့ပူပါတယ်ဒီနေ့ခေတ်ရန်ကုန်မြို့မှာ
ตั้วจะลาจะปูได้ตูตะชู่ปันสกาซี้รู้สิมะล้วยไม่ดีจုံญาปูละบาเลยเมอะห่าก็บาเลยสรอกสะเปยาโกณีเยอุจฉินไส้มะจาคณะผิดตาบาตูรุเยชามาอะไส้เมียปาณีดลาโลเทียนยาละอองกูเปียวแท้สรแล้วจาบาเดถ้าอะเพียงตะซงตะยายันญูยันซะမရှိခဲ့ဘူးပါရဲ့နဲ့စကားပြောပုံစူပုံကလေးလွဲမှားသွားလို့မလို့ဘတ်စကားစည်းပေါ်အချင်းချင်းတွေးထွက်တန်ယူဖြစ်အောင်ခိုက်ရင်ဖြစ်ပွားခဲ့တာတွေလည်းကြုံခဲ့ရဘူးလေအားလုံးကိုအရင်စမ်းစစ်ကြည့်လိုက်တဲ့အခါမေတ္တာတရားဘက်ကိုပြန်လဲရောက်ရှိသွားပြန်တယ်ရှာကိုထိန်ချောင်းပြနေတာကမေတ္တာတရားသာဖြစ်ပါတော့တယ်မေတ္တာတရားနည်းပါးပြီဆိုလို့ရှိရင်မာနာကထောင်လွှားလာတတ်ပါတယ်။မာနာပေါ်လာလိုက်ပြီဟိဆိုလို့ရှိရင်ဒေါသကပါလာတော့တယ်။ဒေါသပါလာလို့ရှိရင်အမျက်ကြီးတယ်။အမျက်ကြီးတော့ပြင့်မမြင်ဆိုလိုမျိုးရှာအထင်းကမရှိပဲနဲ့ပြောမိပြောရပြီပြောပြလိုက်တော့တယ်။အဲ့လိုပြောပြလိုက်တော့မလိုလားအပ်တဲ့ပိပခရီလေဖြစ်လာတော့တာပေါ့။အထက်မှာဖော်ပြခဲ့တဲ့ဘိုးချုပ်ကြီးကိုတတိကြည်တော်လို့ဆိုထားတယ်။အဲ့တော့ကျွန်တော်တို့ကဒီမေတ္တာတရားတွေကိုထာဝရထိုင်တိုင်းညာတွေတော့မဟုတ်ဘူး။မာနတွေရှိကြတယ်။ဒေါသတွေရှိကြတယ်။ကျွန်တော်တို့ကပုထုဇဉ်လူသားတွေဖြစ်တဲ့ကြောင့်မို့လို့လောဘတွေရှိကြတယ်။ဒီသဘောတရားတွေကိုအချိန်မီထိန်းချောင်းမထားနိုင်ဘူး။အဲ့တော့ဒါကိုအချိန်မီထိန်းချောင်းဖို့ဆိုလို့ရှိရင်အဓိကလိုအပ်တာနောက်တစ်ချက်ရှိလာပါသေးတယ်။အဲ့ဒါကတော့တတိပါဒါကြောင့်မို့လို့မစားခင်တတိမပြောခင်တတိမသွားခင်တတိဆိုပြီးတော့လူကြီးသူမတွေကစုံမကြတာပါအဲ့တော့ဒီမာနဒေါသတွေကိုထိမ့်မှုဆိုရင်တတိရှိဖို့လိုတယ်ဒါကြောင့်ရှာကိုထိမ့်နိုင်ဖို့ဆိုလို့ရှင်လေတတိရှိဖို့ပဲလိုပါလိမ့်မယ် He could be silent in 10 languages ဆိုတာလေးကိုဆရာကြီးကအရင်သဘောကျပြီပါတယ်ဆိုပြီးတော့သူရဲ့ဆောင်းပါးလေးကိုအဆုံးသတ်ထားပါတယ်။ဆရာကြီးရဲ့ဆောင်းပါးလေးပြီးတော့ကျွန်တော်ဆက်ပြီးတော့တွေ့မိတာတွေလေရှိပြန်ပါသေးတယ်။ဘုရားရှင်ကစကားပြောဆိုတဲ့နေရာမှာဆုံးမထားတာလေးတွေရှိပါတယ်။အကျိုးမရှိပဲစကားကိုမဆိုနဲ့သူတစ်ပါးလည်းအကျိုးမရှိကိုလည်းအကျိုးမရှိမဲ့စကားကိုလည်းမပြောဆိုသင့်ဘူး။သူတစ်ပါးအတွက်အကျိုးရှိမဲ့ဆိုရင်တော့သူရဲ့အခြေအနေကပြောမယ့်စကားကိုနားထောင်နိုင်စွမ်းမရှိသေးရင်လည်းမပြောအပ်ဘူးတဲ့သူတည်းအကျိုးရှိတယ်ဆိုရင်တောင်မှပြောမယ့်ကိုကအခြေအနေအချိန်အခါကိုကြည့်ပြီးမှစကားဆိုရမယ်ဆိုတဲ့သဘောမျိုးပါကျွန်တော်တို့ကများသောအားဖြင့်ဒီလိုအခြေအနေရှိတတ်ပါတယ်မင်းအတွက်မင်းအကျိုးအတွက်ပြောနေတာဆိုပြီးတော့တစ်ဖက်သားစိတ်တူနေချိန်မှာသွားပြောတာမျိုးတွေလုပ်တတ်ကြပါတယ်တခါလေကြတော့လေသူတစ်ပါးရဲ့အကျိုးကိုလိုလားလို့ပြောကြတာမှန်ပေမဲ့ကိုပြောတဲ့စကားလုံးတွေကကြမ်းတမ်းနေတာတွေယဉ်သိနေတာတွေလည်းရှိတတ်ပါတယ်။ဒါဟာလေကောင်းတဲ့အမူအကျင့်တော့မဟုတ်ပါဘူး။အပြောမတတ်တော့ဆဲသလိုဆိုတဲ့စကားမျိုးမျိုးပါပဲ။ကျွန်တော်တို့ဟာသူတစ်ပါးရဲ့အကျိုးကိုလိုလားပြီးပြောကြပြီးဟေ့ဆိုရင်တော့သူ့အတွက်နိုင်ယူနိုင်တဲ့အချင်းနိုင်ယူနိုင်တဲ့စကားမျိုးနဲ့ပဲပြောဆိုတင်ပါတယ်။အဲ့လိုမှမဟုတ်လို့ရှင်တော့ကိုကကောင်းစေချင်လို့ပြောတဲ့စကားတွေကသူ့အတွက်ရှာတန်ရာတွေတိုးလာတတ်ပါတယ်ဒီဆောင်မလေးကနေမိတ်ဆွေတို့အတွက်အတွေးမြင်တချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်အခုဖတ်ပြခဲ့တဲ့ဆောင်မလေးကဆရာအောင်သိန်းရေးသားထားတဲ့သူ့အတွေးကိုအမြင်ဆိုတဲ့စာအုပ်ထဲကနေပြန်ပြီးတော့မျှော်ပြီးထားတာဖြစ်ပါတယ်အားလုံးပဲပို၍လာတော်မနှက်ဖြတ်များကိုပိုင်ဆိုင်နိုင်ကြပါစေ